ဒီကနေ့ဆိုရင်ကျွန်တော်တို့ရဲ့ YouTube channel ဖြူစင်မြတ်တာ YouTube channel လိုက်လေးကအားလုံးကိုဝန္ဒနာရှင်များအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်တို့ဖြူစင်မြတ်တာ YouTube channel လိုက်လေးကပြန်လည်ပြီးတော့မိဘပြည်သူများကိုကြိုဆိုလာပါရခင်ဗျာမင်္ဂလာပါလို့လည်းနှုတ်ခွန်းဆက်ပါတယ်ဒီကနေ့ကျွန်တော်တို့ပြောပြမယ်အကြောင်းအရာလေးကတော့ဒီကျွန်တော်တို့ရဲ့220 single phase လို့ခေါ်တဲ့220 motor တွေမှာကျွန်တော်တို့အလုပ်လုပ်ပုံရဲ့ကျွန်တော်တို့အသုံးပြုပုံလေးတွေရဲ့ဒီ connection ပုံလေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပထမဆုံးအနေနဲ့ကျွန်တော်တို့ split phase လို့ခေါ်တဲ့ကျွန်တော်တို့ဘယ်လိုပြောမလဲ SPLIT ဆိုတာကကျွန်တော်က split လို့ခေါ်ပါတယ်အဲ့ဒါတော့ကျွန်တော်တို့အတန်ထွက်ကျွန်တော်မားနေမယ်ဖြစ်ပါတယ်เนาะဒီပုံစံလေးကဘယ်လိုလဲဆိုတော့အဓိပ္ပာယ်ကတော့ကျွန်တော်တို့ခွဲထားတယ်တီးတန့်ထားတယ်လို့ဆိုလိုပါတယ်ပထမတွဲနေမယ်ပြီးမှခွဲထွက်သွားတော့ကိုလည်းဆိုလိုပါတယ်ခင်ဗျာเนาะဒါကတော့ကျွန်တော်ကိုကဲထက်ကနေပြီးတော့ကြည်ထားပြီးတော့ပြန်ပြောပြတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့ဆွေးနွေးရအောင်ပါကျွန်တော်တို့ရဲ့ဒီ split phase motor ဆိုရင်တဲ့ကျွန်တော်တို့ဘယ်လိုမျိုးပုံစံကိုဆက်သွယ်ထားလဲဆိုရင်ကျွန်တော်ဆွဲပြပါမယ်ဒီလိုမှာကျွန်တော်တို့ဒီမှာဒီလိုသွားမယ်เนาะဆိုရင်ဆိုလိုတာတော့ဒါကတော့ကျွန်တော်တို့ R1 ဒါကတော့ R2 เนาะမြင်ရတော့ R1 R2 ပြီးသွားလို့ရှိရင်ကျွန်တော်တို့ကပြန်လည်ပြီးတော့ဆက်သွယ်တဲ့ဘက်မှာကျွန်တော်တို့ဒီမော်တာအကြောင်းကိုလေ့လာနေတဲ့ဝါသနာစိန်ကြီးကိုများအနေနဲ့တချို့တလေလဲအနည်းလေးတိထားပြီးဆိုရင်အခြေခံပိုင်းလေးကိုတိထားပြီးဆိုရင်ကျွန်တော်တို့ကမော်တာမှာကျွန်တော်တို့ဒီလိုလေးရှိပါတယ်။ coil လေးကို၄ခုရှိပါတယ်။ဒါကကျွန်တော်တို့ running coil ပဲဖြစ်ဖြစ် start coil ပဲဖြစ်ဖြစ်ဒီပုံစံနဲ့တွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကဒီမှာအဆုံးနဲ့စစ်ထားတာကိုတွေ့ရမယ်ပြီးလို့ရှိရင်ဒီဘက်ကအစနဲ့ဒီဘက်ကအစကိုဆင့်သွယ်ထားတာကိုလည်းဒီမှာပြည်သူများတွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့ဒီမှာကျွန်တော်တို့အဆုံးနဲ့အဆုံးဒါဆိုရင်ကျွန်တော်တို့ဒါ R2 ပါခင်ဗျာအဆုံးစဖြစ်ပါတယ်ဒါတော့အဆုံးစတာတော့ကျွန်တော်တို့မိမိတို့ယူချင်တယ်လို့ယူလို့ရရင်တော့ကျွန်တော်တို့ဒီမှာsingle frame မှာကျတော့ဒါကြတော့ R2 လို့မှတ်ပါမယ်ဒါကိုကျွန်တော်ကဒီလိုမျိုး၄-၅ခုကိုလေးပိုးကိုမဆွဲတော့ဘဲနဲ့ကျွန်တော်ဒီ R ပုံစံတိုင်းတစ်ခုထက်နဲ့သွားမှာဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်အပေါ်ကနေဖြည့်လိုက်ပါမယ်ဟုတ်ကဲ့ start coil မှာလည်းပဲဒီလိုပဲရှိပါတယ်เนาะ start coil မှာလည်းဒီလိုပဲရှိပါတယ်ဒီလိုပဲသွားပါမယ် S2 ဒီလိုဆိုရင်ဒီဘက်ကကျွန်တော်တို့S1 တတ်မှတ်ပါမယ်ဟုတ်ကဲ့မီးဝင်တဲ့အခါမှာကျွန်တော်တို့ကဒီ S1 နဲ့ R1 ကိုဖြစ် S2 နဲ့ R2 ကိုဖြစ်တချမ်းပေါင်းထားရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီဘက်ကမီးဝင်လိုက်ပါမယ်ဒါကိုကျွန်တော် L လို့တတ်မှတ်လိုက်ပါမယ်ဟုတ်ပြီနော်ကျန်တဲ့တစ်ဖက်ကိုကျွန်တော်တို့ကဒီမှာရှိတဲ့ကာဗနာเนาะဒီကောင်ကကြတော့ကျွန်တော်တို့ NC သဘောဖြစ်ပါတယ်เนาะNC သဘောလေးပဲဖြစ်ပါတယ် NC ရဲ့အဓိပ္ပာယ်ကအတူကောက်ကတော့အပြည့်စုံကတော့ဒီမှာတော့အတူကောက်ရပါတယ် normal close ဖြစ်ပါတယ်ဒီဟာပရမမှာဆက်သွယ်နေပါမယ် normal close ဆိုတာဒီကောင်ကအလုံးလုံးလိုက်ရင်ပိတ်မဲ့အနေထားကိုပြောတာပါเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာလာပါမယ်ဒီလိုလာပါမယ်ဒါဆိုရင်ဒါကိုကျွန်တော် in လို့သတ်မှတ်ပါမယ်เนาะsingle phase မှာကျွန်တော်တို့ L ရယ် in ရယ်ရှိပါတယ် L ဆိုတာကကျွန်တော်တို့ line ကျိုးကိုပြောပြီးတော့ in ကျတော့ neutral ကိုပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က in ကျိုးရယ် L ကျိုးရယ်ပဲမှတ်မယ်ဖြစ်ပါတယ်ကျွန်တော်တို့အခြေခံသမားတွေပဲဖြစ်ပါတယ် oh my god very good ဝီပြောရင်ယူကုန်စာတွေလည်းလေကုန်လာတယ်ဝဲပါတော့မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်မယ်အပေါ်ပိုင်းမှာကျွန်တော်က running coil ပေါ့နော် RUN run coil RUN run เนาะဒီမှာကျတော့START
start ဘောနော်မိုင်းလည်းမမယ်နော်ပြဖတ်ပါနော်အဲ့လားမကြောက်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီကကြံတဲ့ R2 ကိုကျွန်တော်တို့ကဒီမှာလာပြီးပေါင်းမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့အစောနောက်ကပြောသွားတဲ့ SPLID Spedit နော်ကျွန်တော်မိုင်းနေမှာနော် PHASE phrase ဆိုတာဒီအဓိပ္ပာယ်ကတော့ကျွန်တော်တို့ခွဲထွက်သွားတယ်လို့အဓိပ္ပာယ်ရပါတယ်ဒါအဓိပ္ပာယ်လေးကိုကျွန်တော်တို့ခွဲထွက်သွားတယ်လို့အဓိပ္ပာယ်ယူပါမယ် phrase ဆိုတော့ဒီအဒီမှာရှိတဲ့အဖွေးကိုခွဲထွက်သွားတယ်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာနော်ဒါဘယ်လိုမျိုးခွဲထွက်သွားလဲဆိုရင်ကျွန်တော်ပြောပြပါမယ်ဒါကျွန်တော်တို့မော်တာကိုပတ်နေကြတဲ့မော်တာကိုဝါသနာပါပြီးလေးလာနေတဲ့သူများလည်းတိထားဖို့လိုပါတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီသဘောတရားရဲ့အဓိပ္ပာယ်ကျွန်တော်တို့ဒီအိုမီကျွေးလိုက်တာ ਨੇ 3ညဓာတမ3ည35စက္ကန့်ဆိုရင်တဲ့စက္ကန့်ဆိုရင်ဒီမှာရှိနေတဲ့ကာဗနာနော်ဒီမှာရှိနေတဲ့ခလုတ်လေးဟာမော်တာလဲလိုက်တဲ့အချိန်မှာဆိုရင်3ညဓာတမ3ည35စက္ကန့်ဆိုရင်သူကဒါကြီးကပြုတ်ထွက်သွားမယ်လဲရုပ်အားနဲ့ဒီမှာရှိတဲ့ကာဗနာပွက်သွားမယ်ဒါဆိုရင်ကာဗနာဒီလိုပွက်သွားပြီဆိုရင်နော်ကာဗနာဒီလိုပွက်သွားပြီဆိုရင်ဒီစတာကွိုင်ဒီအလုံးမလုံးတော့ပါနော်ဒီစတာကွိုင်လုံးမလုံးမနဲ့ဒီ running ကွိုင်တစ်ခုတည်းပဲအလုံးလုံးမှာဖြစ်ပဲဒါကျွန်တော်မော်တာလဲသွားလို့ဒီမှာစတာကွိုင်ကိုဖြတ်လိုက်တဲ့ပုံစံဖြစ်ဒါကြောင့်မလို့သူ့ကို free လို့ခေါ်ပါတယ်ဒါကတော့ကျွန်တော်တို့ခွဲထွက်သွားတဲ့အဖေးကိုခွဲထုတ်လိုက်တဲ့အဓိပ္ပာယ်ရပါတယ်နော်ဟုတ်ကဲ့နော်ဒါဆိုရင်ဒီမှာကျွန်တော်ပြန်ရေးပြပါမယ်ဒါဟာဒီမော်တာရဲ့ connection ကကြတော့သူကစတာဘိုင်းမှာရုပ်အားတိတ်မကောင်းဒါတွေကိုဘယ်နေရာမှာသုံးများလဲဆိုရင်ကျွန်တော်တို့ဒီရုပ်အားမရှိတဲ့အစပိုင်းမှာရုပ်အားတအားသုံးစရာမလိုတဲ့အပိုင်းမှာသုံးတာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အချိန်မကုန်အောင်စစ်သွားပါမယ်နော်တကယ်လို့ကျွန်တော်တို့ဒီဗီဒီယိုလေးကိုကျွန်တော်ရှင်းပြတဲ့အချိန်မှာမိမပြည်သူများအနေနဲ့အေးသဘောမပေါက်ဘူးဆိုရင်ဒီအနောက်ကိုပြန်ကြုံပြီးတော့သေချာပြန်ပြီးတော့နားထားပါနော်ဟုတ်ကဲ့ဒါဆိုစစ်သွားမယ်ကျွန်တော်တို့ဒီမှာဒီတေဂီတာလေးရဲ့ပုံလေးကတော့ကျွန်တော်တို့ကွန်နဆာပုံလေးပဲဖြစ်ပါတယ်နော်ဒီတေဂီတာရဲ့ပုံလေးကကွန်နဆာပုံလေးဖြစ်ပါတယ်ဒါကိုကျွန်တော်တို့ကအတူကောက်အနေနဲ့ C A P cap လို့ရေးပါမယ်နော် cap S ဆိုရင်ကျွန်တော်တို့ဒီစတအတွက်ဖြစ်ပါတယ်ဒီကားကကြတော့ကျွန်တော်တို့ပထမဘိုင်းမှာစတကိုရုပ်အားကောင်းစေပါတယ်နော်ဒီကွန်နဆာတစ်လုံးပါသွားတဲ့စတရုပ်အားကောင်းပါတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီမော်တာရဲ့ connection ကိုကျွန်တော်တို့ကဘယ်လိုရေးမလဲဆိုရင်ဘယ်လိုသတ်မှတ်မလဲဆိုရင် CAP ကွန်နဆာနဲ့စတနဲ့ CAP STARD STARD စတဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ကစတဘိုင်းကိုစတဘိုင်းပထမဘိုင်းကိုကျွန်တော်တို့ဒီ capacitor နဲ့ရုပ်အားကောင်းအောင်ရုပ်လိုက်တယ်တူတော်ညာလည်းပဲဒီမှာသူလည်းပဲဒီပုံတိုင်းပဲရုံပြီးတော့အားကောင်းလာစိတ်ရပြီဆိုတာနဲ့ကျွန်တော်တို့ဒီ3.35စက္ကန့်ထဲမှာသူကဒီကာဗနာပွင့်သွားပြန်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ running coil တစ်ခုပဲအလုပ်လုပ်တာဖြစ်ပါတယ်ဒါကိုကျွန်တော်တို့ condenser နဲ့ရုံနဲ့ condenser start လို့ခေါ်ပါမယ်เนาะဒါဆိုရင်เนาะဟုတ်ပြီเนาะဒါကဒီလို join တာပါเนาะဒီမှာကျွန်တော်တို့ running coil เนาะကျွန်တော်တထုပ်ထဲဆွဲပြရပါတယ်လေးပိုးမဆွဲတော့ပါဘူးဒီမှာဆိုရင် start coil ဖြစ်ပါတယ်ဒါကိုကျွန်တော်တို့ကဒီမှာ condenser တစ်လုံးခံလိုက်မယ်ဆိုရင်ရုပ်အားကောင်းပါတယ်เนาะတကယ်ကျွန်တော်တို့ကမော်တာကိုဘယ်လဲညာလဲချိန်မယ်ဆိုရင်ဒီတစားအောက်ကဆောက်အပေါ်သွားပြီးတော့အပေါ်ကဆောက်အောက်ကိုလာရပါမယ်စတာရဲ့အစားပဲဖြစ်ဖြစ် run ရဲ့စတာပဲအစားပဲဖြစ်ဖြစ်เนาะကျွန်တော်တို့ဒီ run နှစ်ပင်ကိုချိန်မလားစတာနှစ်ပင်ကိုချိန်မလားချိန်လို့ရပါတယ်เนาะဒါကတော့ဘယ်လဲညာလဲအတွက်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ condenser နဲ့ရုံးတဲ့မော်တာเนาะစတာဘိုင်းမှာရုံးတဲ့မော်တာဒီမှာကျတော့ကျွန်တော်တို့ condenser ကိုစတာ condenser ကိုမသုံးတော့ပါဘူးเนาะဒီမှာကျတော့ဘာ condenser ကိုသုံးလဲဆိုရင်เนาะဘာ condenser ကိုသုံးလဲဆိုရင် running condenser ပဲဖြစ်ပါတယ်เนาะ running condenser နော်အာရေးမယ်ပြီးတော့ဒီမှာ C A
B နော် cat R ဆိုရင်ကျွန်တော် running starter ပေါ့နော်ဒါကကြတော့ကျွန်တော်တို့အစပိုင်းမှာ starter နဲ့နော်နှစ်ခုခုတွဲပြီးတော့ရုံသွားမှာဖြစ်ပါတယ်သူကြတော့ဒီမှာ NC ခလုတ်လေးမပါတော့ပါဘူးဒါကကြတော့တစ်မျိုးအဲ့ဒါကြတော့PC S အဲ့ဒါဒီမှာအမြဲတွဲပြီးတော့သွားနေမှာသူ့ကိုမီးထိုးလိုက်တော့ညလည်းပဲဒီ corner နေပြီးတော့ starter ကိုပန်းလက်ကြောင်းနဲ့ဝင်ပြီးတော့ဒီ starter နဲ့ run နဲ့နှစ်ခုလုံးအလုံးလုံးနေတာတော့ပူးတွဲပြီးတော့အလုံးလုံးတာပေါ့နော်အမြဲလို့ starter ကအမြဲပူးတွဲနေမယ်ဒီမှာ corner လေးနဲ့ capacitor running နဲ့သွားတာဖြစ်ပါတယ်เนาะနောက်ဆုံးအနေနဲ့နောက်တစ်ခုကဘာလဲဆိုတော့เนาะရပြီเนาะဒါဆိုကျွန်တော်ဒါလေးပြန်ဖြည့်မယ်เนาะပြန်ဖြည့်မယ်ပြီးလို့ရှိရင်ဘာခဲပါလဲဆိုရင် capacitor start တစ်လုံးရယ် capacitor running တစ်လုံးရယ်နှလုံးကိုတွဲသုံးတာဖြစ်ပါတယ်ကဘာနာပါတယ်เนาะခလုတ်လေးတစ်ခုပါပြီးတော့ကျွန်တော်တို့အနောက်မှာလဲတဲ့ချိန်မှာခွာဖို့ခလုတ်လေးတစ်ခုပါပြီးလို့ရှိရင်စတပါတယ်ဒီ capacitor running အတွက်တစ်လုံးမပါပြန်ဘူးเนาะဒါဒုတိယပုံစံเนาะဒုတိယပုံစံဒါဒုတိယပုံစံဟုတ်ပြီเนาะပြန်သွားမယ်เนาะကျွန်တော်တို့ဒီမှာလူလေးတဲမှာတဘောပါအောင်ဒီမှာမော်တာလှုပ်လိုက်เนาะဒီမှာမော်တာအလုံးပြီးလို့ရှိရင်ဒီမှာ running coil ပြီးရင်ဒီမှာ S coil နော် S coil နဲ့ running coil ကိုကျွန်တော်တခါတည်းပေါပြီးတော့ဂျိုးမှာဝင်မယ် line ဘေးကနေဝင်မယ်ပြီးလို့ရှိရင်ဒီကတပင်လာမယ်ဒီက R2 ဒီမှာ R1 နော်ဒီမှာ S1 ဒီမှာ S2 S ရဲ့အဓိပ္ပာယ် start အတွက်ပြောတာပါနော်ပထမရုပ်အားကောင်းပြီးရင်ရုပ်အားအတွက်ပြီးလို့ရှိရင်သူက running နဲ့တွဲပြီးသွားမယ်ဒါကတော့ RUN run ဒီမှာ START start เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာဒီပေးလာမယ်ဒီကနေ running coil လာမယ်ပြီးလို့ရှိရင်ဒီမှာဟုတ်ပြီเนาะဒါ start တွေ့ဒါဆိုရင်ကျွန်တော်တို့က motor အလုံးလုံးလိုက်တာနဲ့ကျွန်တော်တို့ကဒီမှာဒီကားကျတော့ in ပေါ့เนาะ neutral နော်3ညဓာတ်မ3ည35စက္ကန့်ပိုင်းအတွင်းမှာဒီကကာဗနာပြုတ်ထွက်သွားမယ်ဒီမှာဆက်သွယ်ထားတဲ့ NC ခလုတ်ဟာပြန်တောက်သွားမယ်ဆိုရင်ဒီ start coil နဲ့ running coil ကိုသူခွဲထုတ်ပြလိုက်တာဒါကိုကျွန်တော်တို့ကဟုတ်ပြီနော်နောက်တစ်ခုကကြတော့ဒီမှာ corner ပါလာတယ်ဒါကြတော့ပထမပိုင်းမှာတော့ရုပ်အားကောင်းပါတယ်စတပိုင်းမှာရုပ်အားကောင်းပြီးရင်တူးလည်းပဲခွဲထုတ်ပလိုက်တာပဲဒီက NC ခလုတ်အလုံးလုံးတဲ့အချိန်မှာဒီက NC ခလုတ်လေးပြုတ်သွားတာနဲ့စတနဲ့ဒီ main နဲ့က running coil နဲ့ကပြုတ်ထွက်သွားလိမ့်မယ်เนาะဒါလည်းတစ်မျိုးဟုတ်ပြီနော်နောက်တစ်မျိုးကကြတော့ဒီခလုတ်လေးမပါတော့ပြန်ရောဒီခလုတ်လေးမပါတော့ပြန်ရော capacitor နဲ့ပဲသွားမယ်ဒီမှာ CAP cap ပေါ့နော်အတူကောက် capacitor တစ်လုံးထဲနဲ့ဒါကြတော့ R ဖြစ်သွားပြီသူကကြတော့အမြဲတမ်းပေါင်းပြီးတော့ဆက်သွယ်နေတယ်တိုးတော်ညာလည်းပဲပထမပိုင်းအစမှာကျွန်တော်တို့ကရေစီမှာသူကပထမတစ်ခုကကြတော့ကျွန်တော်တို့စတာပိုင်းမှာရုပ်အားမကောင်းဘူးเนาะရုပ်အားမကောင်းဘူးဆိုတာကဒီ capacitor မပါတဲ့အချိန်ကလေးဒီမှာခလုတ်လေးနဲ့လှုပ်ထားတဲ့အချိန်ဒါကကြတော့ရုပ်အားမကောင်းဘူးเนาะဒီကကြတော့ရုပ်အားပိုင်းမှာမကောင်းဟုတ်ပြီနော်ရုပ်အားမကောင်းဘူးနောက်တစ်ခုကကြတော့ capacitor တစ်လုံးတိုးလာမယ် capacitor တစ်လုံးတိုးလာမယ် CAP S ပြီးလို့ရှိရင်ဒီမှာခလုတ် NC ခလုတ်နော်ဒီလိုလေးလည်းရှိတယ်ဒါဆိုရင်လည်းပဲသူကဒီမှာမိနစ်စက္ကန့်ပိုင်းလေးအလုံးလုံးလိုက်တာနဲ့ဒီခလုတ်ကပြန်ထွေသွားလို့ရှိရင်ဒီမှာ start နဲ့ run coil ဟာပြန်တောက်သွားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ခလုတ်လေးမပါတော့ဘဲနဲ့ခလုတ်ကလေးမပါတော့ဘဲနဲ့ဒီမှာ S2 ခလုတ်ကလေးမပါတော့ဘဲနဲ့ capacitor တစ်လုံးထဲနဲ့သွားတာသူကကြတော့တကားကြတော့ဒီကကြတော့ကျွန်တော်တို့ R capacitor S ကိုမသုံးတော့ဘူး R နဲ့သုံးတာเนาะသူကကြတော့
သူ့ရဲ့အားနည်းချက်ကဘာလဲဆိုရင်ရုပ်တဲ့ချိန်မှာအချိန်ကြာစွာဝန်ဆွဲလို့မရဘူးအချိန်ကြာမြင့်စွာဝိတ်ယုံလို့မရဘူးအစပိုင်းမှာနော်အစပိုင်းမှာပြောပါတယ်ဒီကားကြတော့ကျွန်တော်တို့ဒီ capacitor running အတွက်သုံးထားတဲ့နှစ်ခုလုံးအတွက်အများအားမီးဖြီးဖို့အတွက်သုံးထားတဲ့သူမှခလုံးမပါတော့ဘူးเนาะနောက်ဆုံးတစ်ခုအနေနဲ့ကကြတော့ဗာလဲဆိုတော့ရုပ်အားကောင်းစီတဲ့ဟာဖြစ်ပါတယ်ဒါမှဒီစတနေပြီးတော့ဒီမှာကို capacitor တစ်လုံးရှိမယ်သူကတော့အများအားလို့ဥတွဲပြီးတော့ star နဲ့ main နဲ့ကိုအလုပ်လုပ်ပေးနေမှာဒါကအတွက်ဒီမှာတော့ဒီမှာ condenser လေးเนาะဒီမှာ condenser လေးဒီကကြတော့ condenser တစ်လုံးပါတယ်ဒီမှာကြတော့ S ဖြစ်သွားပါပြီဒီမှာ S ဖြစ်သွားပါပြီဒီမှာပြီးရင်ခလုတ်တစ်ခုလာမယ်သူကဒီမှာအစပိုင်းမှာယုံလိုက်ပြီးတော့ second ပိုင်းအတွင်းမှာဒီကခလုတ်လေးပြတ်တောက်သွားတာနဲ့ဒီကခလုတ်ကလေးပြတ်တောက်သွားတာနဲ့ဒီမှာစတာအတွက်တုံးထားတဲ့ capacitor လေးကပြုတ်ထွက်သွားပါတယ်เนาะ capacitor လေးကပြုတ်ထွက်သွားရင်တိုးတော်ညာလည်းပဲဒီ setup coin နဲ့ running coin ကတော့ capacitor တစ်လုံးခံပြီးတော့ကြားထဲမှာသူဟာအမြဲတမ်းစီးနေတယ်เนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ပြောသွားတဲ့အထက်မှာ220 single phase တွေအသုံးပြုတဲ့ဒီစစ်သွဲထားတဲ့ပုံစံ၄မျိုးကိုကျွန်တော်အချိန်အနည်းငယ်လေးနဲ့ဆင်ပြသွားတာဖြစ်ပါတယ်နားမလဲတာမစင်းတာလေးများရှိလဲကျွန်တော်တို့ comment လေးပြီးပြီးတော့ရေးနိုင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like and share လေးလုပ်ပေးဖို့လည်းမမေ့ပါနဲ့ကျွန်တော်ရဲ့ဖြူဆွေမြတ်တာ YouTube channel လေးကိုလည်းเนาะ follow လေးလုပ်ထားဖို့မမေ့ကြပါနဲ့လို့ပြောကြရင်းနဲ့ပဲကျွန်တော်တို့ရဲ့ဒီ220 single phase motor ရဲ့ကျွန်တော်တို့အသုံးပြုထားတဲ့ပုံ၄မျိုးကိုတင်ပြသွားပါတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကအစောနာတင်ပြသွားတဲ့အထက်မှာ capacitor S တလုံးရဲ့ R တလုံးရဲ့ကိုပြောသွားတဲ့အခါမှာမိဘပြည်သူများနေပြီးတော့မေးကြတော့မှဒါဆိုရင် connection စစ်သွဲပုံလေးကိုပြောပြပေးပါလို့မေးမယ်လို့ကျွန်တော်ကြိုတီးထားတဲ့အတွက်ဒီမှာကျွန်တော်ပြန်ပြီးတော့ဆွဲပြထားပါတယ်ဒါဆိုရင်ကျွန်တော်ကဒီမှာဘယ်လိုမျိုးလုပ်ထားလဲဆိုရင်ဒီကအနီလိုင်းလေးနဲ့အပြာလိုင်းလေးခွဲပြပြီးတော့ capacitor ကိုလည်း capacitor အနီရောင်လေးနဲ့အပြာရောင်လေးကိုကျွန်တော်ခွဲပြထားတာဖြစ်ပါတယ် capacitor အပြာရောင်လေးက S start အတွက်ဖြစ်ပြီးတော့ capacitor အနီရောင်လေးကတော့ဆိုရင်ကျွန်တော် running အတွက်ဖြစ်ပြီးတော့အပြာရောင် S လေးကတော့ start အတွက်ဖြစ်ပါတယ်ပြီးတော့ဒီမှာကြားထဲမှာကျွန်တော်တို့ NC လို့ခေါ်တဲ့ normal close အဲ့ဒီအလုပ်လုပ်တဲ့အခါမှာဖြတ်တောက်ပိတ်ပြမဲ့เนาะဒီ condenser start အတွက် condenser တစ်လုံးကိုပိတ်ပြမဲ့ခလုတ်လေးကိုထည့်ထားတာတွေ့ရပါတယ်ဒါဆိုရင်ဒီမှာ R ရယ်เนาะဒီမှာ S တလုံး S coin ရယ် start coin ရယ် running coin ရယ်အဲ့ဒါတွေကိုဆက်သွယ်ထားတဲ့ပုံမှာဒီမှာဆိုရင်ကျွန်တော်တို့ run တပင်နဲ့ S တပင်ကိုကြိုက်တဲ့ပင်မှာပေါ့နော်ကျွန်တော်တို့ကနှစ်ခုပေါက်ပြီးတော့မီးတပင်ဝင်ထားမယ်เนาะ neutral ဘက်ကဝင်လိုက်ရတယ် line ဘက်ကဝင်လိုက်ရတယ်ဒါကျွန်တော်တို့ကပုံသေးမဟုတ်ပါဘူးเนาะဒီမှာတော့ကျွန်တော်ကနမူနာအနေနဲ့ရေးပြထားတာဖြစ်ပါတယ်ဒါဆိုရင်အလုပ်လုပ်တဲ့အခါမှာအစောနာပြောသလို3.35မှာကျွန်တော်တို့ဒီခလုတ်လေးပြန်သွားလို့ရှိရင်စတပြန်ထောက်သွားမှာเนาะဒီမှာပြည်သူများသိချကြည့်ထားမှာတော့ဒီက condenser ကိုကျွန်တော်ကနားလေတဘောကောက်လဲအောင်အတန်းနဲ့ဆုံးဆင်းပြပြီးတော့ရေးပြထားတာဖြစ်ပါတယ်ဒါဆိုရင်ဒီ condenser နဲ့စတ condenser နဲ့ run condenser ကိုကျွန်တော်တို့က condenser ကိုစာအုပ်ထဲမှာရေးဆွဲလို့ရှိရင်ဘယ်လိုလေးရေးလဲဆိုတော့ကျွန်တော်ပြောပြမယ်ဘယ်လိုလေးရေးလဲဆိုရင်ဥပမာအားဖြင့်ကျွန်တော်တို့ဒီမှာเนาะဒီ condenser ဘိုင်းမှာကြည့်ပါဆိုဒီမှာကျွန်တော်ဒီနောက်မှာရေးပြပါမယ်ဒီအနီရောင်ဒီ R ပေါ့နော် RUN running အတွက်ဟုတ်ပြီနော်ဒီကနေတကြိုးလာမယ်နောက်ပြီးတော့ကျွန်တော်မေနာနဲ့တိတက်ကိုဝယ်ထားတာเนาะဆင်းပြတဲ့အခါမှာလွယ်ရအောင်ဆိုလို့ဒီမှာကျတော့ S ဒါကျတော့ START start တွေဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ဒီမှာခလဲမှာသူ့ကိုเนาะကျွန်တော်တို့ run condenser ရဲ့ S condenser ရဲ့တပင်ပေါင်းလို့ရှိရင်ဒါဒီကျွန်တော်တို့ဘာလဲဆိုတော့ဒီကျိုးကိုကျွန်တော်တို့ကဘယ်လိုတတ်မှတ်လဲဆိုရင်220ဘိုးအဲ့လိုမှတ်ထားပါတယ်ဒီမှာသိချကြည့်နော်ဒီမှာ222ပင်မှာကျွန်တော်တို့တပင်ဒီမှာနှစ်ခုရဲ့ခလဲကြားမှာဟုတ်တယ်နော်နှစ်ခုရဲ့ခလဲကြားမှာဆိုရင်ဒီပုံစံလေးရမယ်ဒီပုံစံလေးရမယ်ဆိုရင်ကျွန်တော်တို့ကစာအုပ်ထဲမှာမိမိတို့အနေနဲ့ဟိုအလွယ်လေးတကူ
ကျွန်တော်တို့ဝါသနာသူများမတိသေးတဲ့ဝါသနာရှင်များမှတ်ရမယ်ဆိုရင်ဒီမှာတစ်ခါကျွန်တော်တို့ဒီခလုတ်လေးကိုတစ်ခါထပ်ဆွဲမယ်ဒီခလုတ်လေးကိုတစ်ခါထပ်ဆွဲမယ်ပြီးလို့ရှိရင်ဒီလိုလေးလာမယ်ပြီးရင်ဒီလိုလေးတတ်မှတ်ပြီးတော့ဒီမှာကျွန်တော်တို့က S coin ပေါ့ဟုတ်တယ်ဒီပုံလေးကိုကြည့်ဆိုရင်အတန်းနိုင်ဆုံးအမြင်ဆင်းနိုင်ကြပါစေနော်ဟုတ်ပြီနော်ကျွန်တော်ရဲ့ဝါသနာတူညီကိုများမေးမှကိုကြိုသိထားလို့ကျွန်တော်ဒါလေးကိုပြန်ဆွဲပြရခြင်းပဲဖြစ်ပါတယ်ဟိုဖြစ်စေရလေးတစ်ခုပဲနော်ဟုတ်ကဲ့ခုလိုမျိုးကြည့်စုအားပေးကြတဲ့ကျွန်တော်တို့ရဲ့ဝါသနာတူညီကိုများအားလုံးကိုလည်းကျွန်တော်တို့ဖြူစင်မြတ်တာ YouTube channel လေးကနေပြီးတော့အထူးပဲကျေးဇူးတင်ပါတယ်နော်ဆက်လက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးတွေကိုအားပေးသွားပါလို့မြတ်တာရက်ခံရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီမှာတင်ရန်နာခွင့်ပြုရခင်ဗျာနော်အားလုံးပဲဝါသနာတူကျွန်တော်တို့ရဲ့ညီကိုများစိတ်ကြမ်းမှချင်းကိုယ်ကြမ်းမှချင်းပြီးဆိုပြီးတော့ကျွန်တော်တို့ရဲ့မိမိတို့ရဲ့ရီမှန်းချင်းပန်းနိုင်ကိုအမြန်ဆုံးရောက်နိုင်ပြီးတော့ကျွန်တော်တို့ကြမ်းမှရေးကမှလည်းဌာနတွေကုသိုလ်ကောင်းမှုတွေလုပ်နိုင်မှာမို့လို့ကြမ်းမှရေးကိုအထူးဂရုစိုက်ကြပါလို့ပြောကြရင်းနဲ့ကျွန်တော်တို့ဒီအစီအစဉ်လေးကိုရုပ်သိမ်းလိုက်ရပါတယ်ခင်ဗျာနော်အားလုံးပဲပျော်ရွှင်နိုင်ကြပါစေ